ပါတယ်ဖေဗရူလာထဲမှာကျမနဲ့တူတူကနှုတ်ပတ်တော်ချမှတ်နေကြလို့ကျေးဇူးတင်တယ်နှုတ်ပတ်တော်ချမှတ်ထားတဲ့ဗီဒီယိုတွေပို့ပေးလို့လည်းကျေးဇူးတင်တယ်ကျမပြန်လည်းကြည့်တဲ့အခါမှာအရန်ခွန်အားရပါတယ်ကလေးလေးတွေကစမိခင်တွေရောလူကြီးတွေပါချမှတ်နေကြတွေ့တဲ့အခါမှာအရန်ပဲဝမ်းသာဂုဏ်ယူရပါတယ်ဖျားရှင်ကအရောက်ချင်းစီတွေကောင်းကြီးပေးပါစေဟုတ်ပြီကျမတို့အနေနဲ့အခုချိန်မှာတော့ week 8ရဲ
Hobi with A ရဲ့နောက်ပတ်တော်ကတော့ရှင်ယောဟန်ဩဝါဒစာတတိယအဆအခန်းကြီး3အခန်းငယ်1အချင်းချစ်သူဒီစိတ်နှလုံးသည်ကောင်းစားတကယ်တော့တင်းသည်အရာရာ၌ကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏အာမင်ဒီနှုတ်ပတ်တော်ကတော့တကယ်ပဲကောင်းကြီးမင်္ဂလာဖြစ်တဲ့နှုတ်ပတ်တော်ဖြစ်တဲ့ယုံကြည်သူများအတွက်တကယ်ခွန်အားရရှိနှုတ်ပတ်တော်ဖြစ်မယ်ဆိုတော့ယုံကြည်ပါတယ်ဒီနှုတ်ပတ်တော်ကျွန်မဖတ်နေတဲ့အခါမှာဒီနှုတ်ပတ်တော်ကိုရှင်ယောဟန်ကြီးကဂါယုဆိုတဲ့လူကိုရေးထားတဲ့စာဖြစ်တာကိုကျွန်တော်တွေ့ရတာဖြစ်တယ်အဲ့ဂါယုကဘာလုပ်လဲဆိုတဲ့အခါမှာသူကဘုရားကိုချစ်တဲ့သူဖြစ်တယ်ဘုရားရဲ့အမှုတော်ဆောင်နေခီးသွာဒီ evangelist တွာလာတဲ့သူတို့ရဲ့နယ်ဖက်မှာရောက်လာတဲ့သူတို့မြို့ဖက်မှာရောက်လာတဲ့သူတွေကိုကြိုဆိုပြီးမှလက်ခံတဲ့အသူဖြစ်တယ်ဘုရားကိုချစ်တဲ့သူဖြစ်တယ်ဘုရားရဲ့တမန်တော်နဲ့မကိုက်ညီတဲ့သူတွေကိုလက်မခံဘဲနဲ့ဘုရားကိုချစ်တဲ့သူတွေကိုကြိုဆိုတဲ့သူဖြစ်တာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်အကြောင်းမလို့လဲရှင်ယောဟန်ကသူ့ကိုခွန်အားပေးထားတဲ့စကားကိုကျွန်တော်တွေ့ရတာဖြစ်တယ်ဒီနောက်ပတ်တော့ကျွန်မဖတ်နေတဲ့အခါမှာဖေဗရူလာထဲမှာကျွန်တော်တို့ကဒီခရစ်တော်ရဲ့ကျွန်တော်တို့နောက်ပတ်တော့ပြန်ရရှိတဲ့ကျမ်းမာခြင်းကြောင့်ကျွန်တော်တို့ကျမ်းမာရင်းနဲ့ကျွန်မတကယ်ခံစားရတာကတော့ကျွန်တော်တို့တက်တာထဲမှာပေါ့နော်ဘုရားခင်ကကျွန်တော်တို့ကိုထားပေးထားတဲ့ဆရာသမားတွေကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့မောင်နှမတွေကိုကျွန်တော်တို့အနေနဲ့ဆုတောင်းပေးဖို့လိုတဲ့ဆိုတဲ့အရာကိုဆွေးခံစားရဖြစ်တယ်ဒီနောက်ပတ်တော့မှာဆိုရင်တော့ရှင်ယောဟန်ကဂါယုကို good heart good health ဖြစ်ဖို့သူဆုတောင်းပေးတယ်တဲ့နောက်ပြီးမှညီမကျမ်းစာမှာတော့အရာရာ၌ကောင်းစားခြင်းလို့ပြောတယ်ဒါပေမဲ့အင်္ဂလိပ်ကျမ်းစာမှာကျွန်မပြန်ကြည့်တဲ့အခါမှာတော့ in strong spirit ပေါ့နော်ဝိညာဉ်ရေးရမှာလဲအားရှိဖို့သူတောင်းပေးတယ်ဆိုရာကိုကျွန်တော်တွေ့ရတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့မှာကျွန်တော်တို့အမှုတော်ဆောင်များသူကျွန်တော်တို့ဆုတောင်းပေးကြရအောင်ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့တငယ်ချင်းတွေပတ်ဝန်းကျင်ကလူတွေရဲ့တက်တာမှာခန္ဓာစိတ်ဝိညာဉ်ကျန်းမာခြင်းရှိဖို့အတွက်လဲကျွန်တော်တို့ဆုတောင်းပေးဖို့လိုအပ်တယ်ဆိုရာကိုဒီနှုတ်ပတ်တော်အဖြစ်အထူးပဲခံစားရတာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့မှာဒီတစ်ပတ်ထဲမှာကျွန်တော်တို့မိသားစုတွေတက်ဆုတောင်းပေးကြရအောင်။ဖခင်ရဲ့နှုတ်ပတ်တော်မှာယက်တီဖို့ရန်အတွက် good heart good health and strong spirit ဘောနော်ကျွန်တော်ဆုတောင်းပေးဖို့ရန်အတွက်ဒီတားဆုများအားလုံးကိုခွန်အားပေးချင်ပါတယ်ဖျာရှင်ကောင်းကြီးပေးပါစေနောက်တစ်ပတ်မှာပြန်နေဆုံးတွေ့ကြရအောင် God bless you all